ငေနိုင်ရရှိတညွတ်ချပွဲပါကရင်ယူဒီသက်စနိကကရာကေကူလျာခင်မြေရှာဖူပါတီ KMP နာကေမွေဒီမိုကရက်တစ်ပါတီ KYSDP ပါတီမြေပါတီပလော့တနီလူရဲ့ပရမောပရတန်နေဥပဆွေရှင်နိုင်ငေပွိပက်ဇက်လဟိတမြေပါတီပလော့တနီလူရဲ့ပရတန်နေဥအဖရလူရှေရော့ပရမောပါရှေဆက်ဆွေရဲ့ပရမောဥပါနီတူဆွေရှင်နိုင်ငေပွိပက်ဇက်ကရာကေဒီမိုကရက်တစ်ပါတီ KYSDP ညော့ဖရမော့ပရတန်နေဥပအဖရလူရှိုနာလျာခေဖရလူမြေပါတီညမဖရမော့ဥပဆက်ညာကိုစလလောင်းထဲမှာဆယ်ဦးထဲမှာအမျိုးသမီးက၅ဦးပါပါတယ်အာကျွန်တော်တို့ရှင့်နေအတင်းကဟိုတချို့ပါတယ်လို့တစ်ဖက်မှာကတော့ဒီ CSU NGO မှာလုပ်ခဲ့တဲ့လူငယ်အတင်းဖွဲ့တွေကလူတွေပေါ့နော်ပါတယ်ဆိုတော့ကျွန်တော်တို့ပါတော့ဒီရွေးကောက်ပွဲမှာတော့အရေးချင်းရှိတဲ့ကိုစလလောင်းရင်းနဲ့ပေါ့နော်ကျွန်တော်တို့အများဆုံးထည့်ထားပြီးမှဟုတ်ကြမှာပေါ့နော်သူကွယ်ပြားမှုကိုကျွန်တော်တို့ဟိုပါနိုင်အောင်ထက်ထားတယ် KMP ပါတီဖရမော့ပရတန်နေစစ်ခင်ညမှာအတကီလျာခင်မြေရှာဖို့နီခလေဘေးတောင်ကြီးတီဖရလူမြေပလူပလူဆက်ခလေအမလွေဖေခိုဗီမြေကေမြေပလူပလူဆက်ခလေအမတမဆက်ဗီမြေကေမြေပလူပလူဆက်ခလေအမတဒီမော့ဆိုဗီမြေဖရလူမြေပလူပလူဆက်ခလေအမညေတဒေါ်ကြီးဗီမြေကေမြေပလူပလူဆက်ခလေအမညေစစ်ခေညတီချက်စနီကပါKYSDP ပါတီပရမော့ပရတန်နေစစ်ခင်ညမှာကရာကေကူဖရလူမြေပလုပလဆက်ခါလေဆက်လူထေကေဖူပလုပလဆက်ခါလေဆက်ညေနာကေမွေပလုပလဆက်ခါလေဆက်ညေရဲ့ညဒီကျက်စနီကပါနေပရဲဒီမှာတော့ဒီအမျိုးသမီးပါဝင်နိုင်ဖို့အတွက်ကတော့အာမြဲတမ်းကျွန်တော်တို့စီယုံနေတော့ပေါ့နော်အဲအခုပြောနေကြတဲ့အမျိုးသမီး30ရာခိုင်နှုန်းပေါ့လို့ပါရမယ်ဆိုတဲ့ဟာလေးကဒါကျွန်တော်တို့တော့ဒီထက်မကတော့ပါစေချင်တော့ဗောမျိုးသမီးမှာဘာဖြစ်လဲဆိုရင်ကျွန်တော်တို့ပြည်နယ်ပဲကြီးကြီးတနိုင်ငံလိုပဲကြီးကြီးအမျိုးသမီးအာလူဦးရေဟိုမျိုးသားထက်ပို့ပြီးတော့မှများတယ်လေအဲ့အခါကျတော့မျိုးသမီးပို့ပြီးတော့ဝေလာလေးလေးကျွန်တော်ပါတီမှာအားကောင်းလေးလေးဗောကျွန်တော်တို့အဲ့လိုမျိုးစကြရဲကကျွန်တော်အဲ့လိုမျိုးအာဟိုရည်ရွယ်ထားတာရှိပါတယ်တို့တော့လည်းပဲကျွန်တော်တို့ပြည်နယ်မှာတော့ဒီအမျိုးသမီးကနိုင်ငံရေးလေပင်မှာတော့ဝေပြီးတော့မှအလုပ်ရတာအမသာလဲတော့ဘောနော်ဒါဟိုအကြောင်းအမျိုးကြောင်းလည်းဖြစ်လေဖြစ်ပါလိမ့်မယ်ပေါ့ခါလေကူဖရလူပါတီညာခေဖရလူမြေပါတီ KMP ကရာကေဒီမိုကရက်တစ်ပါတီ KYSDP C ပလော့တနီလူရော့ကရီနီဒီချက်စနီကဘီကရာကေကူဆက်ခါလေဆွေရှင်နာလူဖို့ပါရော့ KYSDP ညမခါလေအဖို့ဆွေရှင်နာ KNP ညမခါလေလူဖို့ပါဆက်ပလော့တိုဆူအိုနီလူဖညာကျမခံယူချက်ကကျမဒီပြည်နယ်ကရင်ဒီကရပြည်နယ်မှာရှိတဲ့မျိုးနွယ်စုအားလုံးနဲ့ကျမပူးပေါင်းလုပ်မယ်ဆိုရင်တော့ကျမဒေတာဖွံ့ဖြိုးဖို့လူမှုစီးပွားအဖက်ဖက်တိုးတက်ဖို့ဆိုရင်တော့ကျမကရဒီမိုကရက်တစ်မှာဝင်ရောက်ရှင်ပြိုင်လို့အသင့်တော်ဆုံးဖြစ်မယ်အဲဒါမှကျမဝင်ပြိုင်ခြင်းဖြစ်တယ်ပေါ့နော်ဟုတ်